နိုင်ငံဝန်ထမ်းနှင့်အနေနဲ့ပြည်ထောင်စုအစိုးရအဖွဲ့ဒါမှမဟုတ်နိုင်ငံတော်သမ္မတရုံးရဲ့ခွင့်ပြုချက်ရရှိမှသာပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေမှာပါဝင်ပတ်သက်ခွင့်ရှိမှာဖြစ်တယ်လို့ပြည်ထောင်စုရှင်းနေချုပ်ယုံကအတည်ပြုပါရယ်မြမစိတ်ကံအာဏာပိုင်နဲ့အကောက်ခွန်ဦးစီးဌာနအကြီးကဲနှစ်ဦးဟာတမရော်ပိုင်မြမစီးပွားရေးဥပိုင်မှာဒါရိုက်တာဘုတ်ဖွဲ့ဝင်ဖြစ်ပါဝင်နေတဲ့အပေါ်ပြောင်သူရှင်းနေကြုံရုံရဲ့သဘောထားကိုဂျွန်လ19ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမြမနှောင်းကမေးမြန်းရမှာအခုလို့ဖြေကြားခဲ့တာပါလက်ရှိမှာ1938ခုနှစ်ဒီ government service conduct rules ပေါ့နော်အဲ့ law ကကိုတည်းရှိနေပါသေးရဲ့ရှင်အဲ့တော့အဲ့ဒီ law ရဲ့ပုံမှန် 73 ပုံမှန် 14 ပေါ့နော်အဲ့မှာ၄ဆိုလို့ရှိရင်ဒီနိုင်ငံဝန်ထမ်းတွေပေါ့နော်နိုင်ငံဝန်ထမ်းတွေကပြောင်လို့ဆိုရဖွဲ့ကတော့လည်းကောင်းနိုင်ငံတော်သမ္မတရုံးကတော့လည်းကောင်းကြိုတင်ခွင့်ပြုချက်ရရှိတယ်ဆိုလို့ရှိရင်သူကဒီခြားစည်းဝါးရေးလုပ်ငန်းအဖွဲ့အစည်းတွေမှာပါဝင်ဆောင်ရွက်ခွင့်ရှိတယ်လို့အဲ့ဒီဥပဒေကတရားပြန်တန်းထားပါတယ်ရှင်ဆိုလိုချင်တာကခုနတော့ကရရှိတွေဟာပေါ့နော်ဒီလိုဆောင်ရွက်ခွင့်ကိုပြည်ထောင်စုဆိုရဖွဲ့ကတော့လည်းကောင်းနိုင်ငံတော်နော်သမ္မတရုံးကတော့လည်းကောင်းပေါ့ဒီဆန့်ရှင်ပေးထားတာပေါ့နော်ခွင့်ပြုထားရဲဆိုရင်တော့ဒါဥပဒေနဲ့ညီပါတယ်ရှင်ဒီကိစ္စနဲ့ပတ်သက်လို့စိတ်ကံတဲ့အကောက်ခွန်တို့ရဲ့မိခင်ဝန်ကြီးဌာနတွေကိုသဘောထားမှတ်ချက်ပြန်ကြားထားပြီးဖြစ်တယ်လို့လည်းပြောင်သူရှင်းနေချုပ်ယုံကပြောပါတယ်တက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့တော့ဒီကိစ္စကိုသမ္မတရုံးစီတင်ပြလာတာမရှိသေးပေမဲ့ကိုကျော်စီပါပြိပခအပေါ်မှာအများပြည်သူတန်တရားကင်အောင်ဆောင်ရွက်မယ်လို့သမ္မတရုံးပြောခွင့်ရသူကဂျိုလာ19ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပဲမြန်မာနောင်ရဲ့မေးမြန်းမှုကိုဖြေကြားခဲ့ပါတယ်။ဟုတ်အဲ့တော့အများပြည်သူတန်လျာကင်းအောင်တော့လုပ်အောင်ပါပေါ့နော်။ဒါပေမဲ့အခုလောလောဆယ်တော့သမ္မတစီကိုတင်ပြလာခြင်းမရှိသေးဘူး။တင်ပြလာတဲ့ခေါ်မှာခုနပြောတဲ့ဥပဒေကြောင့်ရရှိမယ်။နောက်တစ်ခုက conflict of interest အပေါ်မှာအများပြည်သူရဲ့တန်လျာကင်းအောင်လုပ်အောင်ပဲအပိုင်းတွေရှိတယ်ပေါ့နော်။ဒီပုံမှာမူတည်ပြီးတော့လူကြီးတွေကဆုံးဖြတ်မှာဖြစ်ပါလား။နိုင်ငံဝန်ထမ်းတွေအနေနဲ့စီးပွားရေးလုပ်ငန်းတွေလုပ်တဲ့အခါကိုယ်ဌာနနဲ့ဆက်ဆက်ပတ်သက်လို့မရပဲချမ်းသာခြင်းတော့အပြင်စီးပွားရေးတည်တံ့လုပ်ဖို့လိုမယ်လို့ဥစောထေးကဆက်ပြောပါတယ်အစိုးရဝန်ထမ်းတွေစီးပွားရေးလုပ်ငန်းတွေမှာပါဝင်ပတ်သက်တဲ့အပိုင်းပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ကရှင်းရှင်းလင်းလင်းပဲမူဝါဒကတော့ရှိပြီးသားဖြစ်ပါတယ်ဒါအခုအရင်ရတယ်ဒီစီးပွားရေးလုပ်ငန်းတွေလှုပ်ဆောင်တဲ့အခါမှာကိုယ်ဌာနဆိုင်ရာကိစ္စရပ်နဲ့ပတ်သက်တဲ့ကိစ္စရပ်တွေဟိုဆက်ဆက်ပတ်သက်ခြင်းမရှိစေရဘူးပေါ့နော်ဆိုလိုတာက export import company မှာပါဝင်နေတဲ့လူတစ်ယောက်ကစီးပွားကူတန်းပုဂ္ဂိုလ်သွင်းကုန်လို့ဌာနမျိုးမှာသွားတာဝန်ထမ်းဆောင်တယ်တော့ဒါ conflict of interest ဖြစ်နိုင်တယ်ပေါ့နော်ဖြစ်နိုင်တယ်လို့သူကိုယ်တိုင်မလုပ်ဘူးဆိုရင်တော့မှဖြစ်နိုင်တယ်ဆိုတဲ့တန်တရားကတော့ရှိသွားပြီပေါ့နော်အဲကြတော့ကင်းကင်းရှင်းရှင်းတချို့ကြတော့လည်းကင်းကင်းရှင်းရှင်းရှိဖို့နော်တချို့ကြတော့လည်းကိုယ့်ရဲ့မိသားစုဝင်ပေါ့နော်မိသားစုဝင်ကဒီလိုပုဂ္ဂလိက private company တွေမှာလုပ်ကိုင်နေတယ်ဒီပေါ်မှာအကြောင်းပြုပြီးတော့ဟို information ရတာဖြစ်စေပေါ့နော်အခွင့်အရေးရတာဖြစ်စေဒါမျိုးတွေဖြစ်လာနိုင်တဲ့အတွက်ကျွန်တော်တို့ပြောရရင်တော့အစိုးရဝန်ထမ်းလုပ်ချိန်တော့ချမ်းသာခြင်းလို့တော့မရဘူးပေါ့နော်ချမ်းသာခြင်းတော့အပြင်စီးပွားရေးတသက်လို့ပေါ့ဝန်ထမ်းကတော့နိုင်ငံဝန်ထမ်းတော့နိုင်ငံဝန်ထမ်းအတိုင်းတရားထိုက်လျောက်နေတော့သူ့အနေနဲ့သူတော့ရှိလိမ့်မယ်သို့တော့အရန်ကြီးချမ်းသာခြင်းလို့တော့မရဘူးမြန်မာစစ်ကံအာဏာပိုင်နဲ့အကောက်ခွန်ဦးစီးဌာနအကြီးကဲနှစ်ဦးဒါရိုက်တာအဖြစ်တာဝန်ယူထားတဲ့ဥပိုင်ကုမ္ပဏီကိုတက်မတော်က1990ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးဒီကုမ္ပဏီဟာပုတ်ကုန်သွင်းကုန်လုပ်ငန်းတွေသယ်ယူပို့ဆောင်ရေးလုပ်ငန်းတွေကျောင်းမြေရနာနဲ့တတ်ထုရှာဖွေလုပ်ငန်းတွေအပြင် secret ထုတ်လုပ်ရောင်းချတဲ့လုပ်ငန်းအများအပြားကိုလည်းလုပ်ကင်လျက်ရှိပါတယ်ခင်ဗျာ